မင်္ဂလာပါရှင်။ PPN ကုန်တိုင်းရင်းမြေစင်တရင်စီစဉ်ကိုတင်ဆက်ပေးမှာဖြစ်ပါရဲ့။တပါကရမင်းရပါ။တင်ဆက်ပေးခြင်းနဲ့တရင်ကောင်းစင်တွေကတော့လက်ရှိအကြက်တဲကြောင့်အဝေးပြေးကုန်စီပို့ဆောင်ရေးလုပ်ငန်းအခက်အခဲများစွာဖြင့်အင်ဆိုင်နေရဆိုတဲ့တရင်။ရန်ကုန်တိုင်းတွင်နောက်ဆသုံးမှုအစဉ်ပြေစီရန်ငါးကောင်ကြီးသိမ့်မြာကျော်လွှင့်ရန်ရှိဟုဆိုတဲ့တရင်။၁၃ဒီစီ1300ကျော်လာခြင်းကြောင့်လူမှုကွန်ရက်ရဲ့အရေးအသေးများအခက်အခဲချုံနေတုံ့နေဆိုတဲ့တဲ့င်းမျက်နာရင်းအမာရုပ်ပြုလုပ်ပြီးစူရန်တိုင်းရင်းသားလူမျိုးစုတို့ဤကလေးတစ်ပြေးပြေးကြောက်ွယ်လာဆိုတဲ့တဲ့င်းဒါရဲစိတ်ဝင်စားဖွယ်တဲ့င်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်ပထမဆုံးတဲ့င်းတစ်ပုဒ်အနေနဲ့လက်ရှိအခြေအတဲကြောင့်ဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းအခက်အခဲများစွာဖြင့်ရင်ဆိုင်နေရဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဆက်သုံးစီဈေးနှုန်းတွေမြင့်တက်လာတာကြောင့်အဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းအနေနဲ့အခက်အခဲများစွာကိုရင်ဆိုင်နေရတယ်လို့မြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းရှင်များအသင်းကနေသိရပါတယ်။နိုင်ငံခြားငွေကိုမှီပြီးလုပ်ရတဲ့လုပ်ငန်းတွေနဲ့ဆက်ဆက်ပြီးဈေးနှုန်းတွေဟာဇက်တိုက်မြင့်တက်လာတာဖြစ်ပြီးတော့ဆက်သုံးစီဈေးနဲ့အတူရင်နဲ့ဆက်ဆက်တဲ့ပစ္စည်းဈေးနှုန်းတွေဝန်ထမ်းစရိတ်ကုန်တင်ကုန်ချစရိတ်အစရှိတဲ့ဈေးနှုန်းတွေဟာမြင့်တက်လာတာပဲဖြစ်ပါတယ်။လက်ရှိအကျပ်တဲတွေကြောင့်အဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းအခက်အခဲများစွာနဲ့ရင်ဆိုင်နေရတာနဲ့ပတ်သက်ပြီးမြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းရှင်များအသင်းကဥက္ကဋ္ဌဦးကျင်သိန်းက YMG ကိုပြောပါတယ်။လက်ရှိအကျပ်တဲကသွားလို့လာလို့မရတော့ဘူး။အဲကျွန်တော်တို့ဒီကုန်စည်ပို့ဆောင်ရေးကိုဟိုပြန်အောင်ဖြတ်နေတယ်လို့ပဲခံစားရတယ်ဗျ။အဲ့မှာဒီ73ဒီရဲ့ပြောကကျွန်တော်တို့တွေဟိုဘလို့မဟိုကုန်သေးရလဲအလို့မကောင်းတော့ဈေးတိုးလို့မရအောင်အဲ73သိရလဲဈေးတွေကြီးတာလဲကျွန်တော်တို့ရက်ထိုင်းရလဲဟိုအခက်ပေါ့နော်ကျွန်တော်တို့ဒေသဝင်ငွေကြည့်အောင်ဝန်ထမ်းနေနေဟိုအလို့ရအောင်ကိုယ်လဲစားလို့တောက်လို့ရအောင်ဟိုလုပ်နေရတာပေါ့နော်အဲ့တော့ဟိုဘယ်လိုဖြစ်လဲဆိုတော့အကုန်လုံးဟိုဘယ်သူမှအလို့မကောင်းမနဲ့ဟိုဘလို့မဟိုရှေ့တိုးလို့မရနောက်ထုတ်လို့မရတဲ့ဟိုဥစားဖြစ်နေကြတာပေါ့ဟိုပုံပြရလည်းမကောင်းတော့ဈေးတိုးပြီလို့မရအောင်အဲ့တော့ကျွန်တော်တို့ကလည်းဟိုတွားရင်အရှုံးတွေကတိုင်းဆိုဗျာကျွန်တော်တို့ကကိုယ့်အတွက်နည်းနည်းလေးပဲဗျာတက်မှာဟိုသူရှိရတစ်ခေါက်မှာသတိခွဲနဲ့တိတ်လောက်ပဲကြံတာဗျာဩတော်တော်အခုကတော့ဒီဈေးနဲ့ကတော့ဘလို့မဟိုဟိုကိုယ့်အသားလေးကပဲ့ပါပြီးတော့ဘလို့မအဆင်မပြေတဲ့ကိန်းတွေထိုက်နေတော့လောက်ကလည်းမကောင်းတဲ့ကြားထဲမှာ73ဒီတွေကမဟာလေးရတွေကတနေ့တနေ့တက်လာတာဗျာအဲ့တော့ဟိုဘလို့မဟိုမပြည့်ပြည့်အောင်ဖြတ်နေတယ်လို့မျိုးဖြစ်နေတယ်ဗျာနောက်ဆုံးပြောချင်တာကတော့ဟိုပျက်စီးရပျက်စီးကြောင်းဟိုတမင်တက်ဟိုမြန်လုပ်ငန်းတွေအလုံးပြည့်ပြည့်အောင်မြန်ဖြတ်နေလို့မျိုးကျွန်တော်တို့ခံစားရတယ်ဗျာကုန်တံအတွက်တည်ယူပို့ဆောင်ကားတွေပို့ရနေပေမဲ့လည်းစီးပွားရေးအရတွက်ချေမကိုက်တာကြောင့်ကုန်ကားအချို့ဟာမပြေးဆွဲနိုင်ပဲခိတ္တရန်နာထားကြရတယ်လို့သိရပါတယ်အခုလိုလုပ်ငန်းတွေနှေးကွေးစွာလဲပတ်နေရတာကြောင့်ရင်းပိုင်ရှင်တွေအပါအဝင်ရင်းလုံသားတွေပါအခက်အခဲဖြစ်ပေါ်နေသလိုအရေးကြစနစ်နဲ့ကုန်တင်ရင်ဝယ်ယူထားတဲ့ရင်းပိုင်ရှင်မှာလည်းအခက်အခဲတွေဖြစ်ပေါ်နေတယ်လို့သိရပါဗျ။ပြီးပေါ်ကြောင်းသုံးပစ္စည်းတွေ၊သီးနှံတွေ၊ရာသီပေါ်သီးနှံတွေအရေးကြီးစားတောက်ကုန်နဲ့လူသုံးကုန်ပစ္စည်းတွေကတော့ပုံမှန်သယ်ယူပို့ဆောင်ပေးနေရပေမဲ့အရေးကြီးကုန်ပစ္စည်းမဟုတ်တဲ့ကုန်တွေသယ်ယူပို့ဆောင်မှုတော့ရော့ကျနေတယ်လို့သိရပါဗျ။ဒီနေ့ဩဂုတ်လ23ရက်မှာ73စီ92တလီတာဈေးဟာ2320ကျပ်နဲ့95တလီတာကို2390ကျပ်ရောက်ရှိသွားပြီဖြစ်ပါတယ်ခင်ဗျာဒုတိယသတင်းပုဒ်အနေနဲ့ရန်ကုန်တိုင်းတွင်ငါးစားသုံးမှုအစဉ်ပြေစီရန်ငါးအကောင်ရေးသိန်း100ကျော်လွှင့်ရန်ရှိဟုဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးထဲမှာငါးစားသုံးစုတွေအစဉ်ပြေစီဖို့အခုနှစ်တနစ်တာပတ်လုံးမှာငါးအကောင်ရေးသိန်း260ကိုတဘာဝရေပြင်အတွင်လွှတ်ဖို့ရှိတယ်လို့ရန်ကုန်တိုင်းဒေသကြီးငါးလုပ်ငန်းဦးစီးဌာနဒုတိယတိုင်းဦးစီးဌာနမှဦးတင်လွင်ကပြောပါတယ်။ရန်ကုန်တွင်းရှိတဘာဝရေပြင်မှာရှင်သန်ကြီးထွားလာတဲ့ငါးတွေကိုအများပြည်သူကဖမ်းပြီးတော့စားသုံးနိုင်မှာဖြစ်တယ်လို့ဆိုပါတယ်။လက်တလုံးမှာထန်းသမင်မျိုးနယ်တဲကပန်းလိုင်မြစ်ထဲမှာငါးအကောင်ရေငါးသိန်းလောက်လွှတ်ဖို့ရှိတာနဲ့ပတ်သက်လို့ရန်ကုန်တိုင်းဒေသကြီးငါးလုပ်ငန်းဦးစီးဌာနဒုတိယတိုင်းဦးစီးဌာနမှဦးတင်လွင်ကအခုလိုပြောပြပါတယ်။ဟုတ်ကဲ့3960လောက်လွတ်မှာတစ်နှစ်ပတ်လုံး3960လောက်လွတ်မှာပေါ့နော်။နောက်ပြည်လာကြတဘာဝယူရင်းနဲ့မှာတဘာဝယူရင်းနဲ့မှာဟိုပါပေါ့ဟိုပါဦးတင်းတို့ဌာနကမိသားဟိုကောက်ဖောက်လို့ရတဲ့နားတွေကိုနှစ်လမရင်နားတွေကိုဟိုလွတ်လိုက်လွတ်လိုက်ပြီးတော့ချေအဲ့ဒီတဘာဝယူရင်းနဲ့မှာကြီးနေတဲ့အခါမှာကြီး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 ခံပြီးစားသုံးလို့ရမှာပေါ့။
ไอ้ที่ลูกเรียกเนี่ยลูกอะไรงาเรียกลูกเด็กข้ามาเมียตัวอาพี่สาดงดูเรียกเมียเลยงาคงมาเนี่ยงาเมียเช่นสาเรงาเมียสาเรกูเมียพ่อพี่ตาบ่าวเจี๊ยบเนี่ยกูชอบเบบี้งาเมียใส่เทนี่ละพี่เดลูสูบอะไรงาลงงาอุดีธนาเนี่ยตั้งที่ตาจีเนี่ยปีเนี่ยที่ดีมาเลยงาสาดงมือพูดลงเสียบตาบ่าวเจี๊ยบเนี่ยมางาเมียใส่เทนี่เนี่ยสั่งละสั่งยันเนี่ยลูกตีเอาไว้ขมยาสลับไปสัตว์ต้องสีสีนั่นทางตรงยังจะลาจริงจังลูกมุกคนนี้ก็จะยืดเดียวแค่แค่ช่วงนี้จะรู้เนี่ยสุดเลยตรงกูติดสับปีต่อมาไปพี่ป่าเลยโอ้กูลาดูเดียบก็สับปีเปลี่ยนเลยมีแต่ลาเลยสัตว์ต้องสีสีเรื่องลูกมุกคนนี้ก็จะยืดไปลงนี่เลยปลายตาเต็มพวยเรื่องนี่เนี่ยแค่แค่แต่ช่วงนี้ยังใส่เนี่ยเรื่องตียาบาร์เลยสัตว์ต้องสีสีเรื่องมีแต่นี่ละจ้าลูกมุกคนนี้ก็จะยืดเต็มเรื่องนี่เนี่ยยังก็ถ้าสายเขายืดชอบบ่ปีคนนี้เป็นเนี่ยเรื่องแต่แห่งลูกมุกคุณยี่เกษัยเอเดนเย่ตาวินชิดูกาวายมจีโกเปียวบาร์เลยที่ว่าตรงเนี้ยไอซีซีแต่ตอนนี้จะพูดไปบอกยังรู้ผมจะจ้างคุณยี่อาเมเนียมาจะจ้างเราไปปูคุณยี่มางานคุณยี่เนี่ยเราเนื้อตัวละบอกแต่แม่ลูกเอตูดีอะไรลูกเอซีซีจ้าละบอกมาลูกเราดีซีซีตาเล็บออกมาหมดดีดีเอาไปเอเดนเล็บเป็นยังไงตัวโอ้โหเนื้อตัวมาเลยเล็บตาตัวเจ้าตัวใหญ่สีมาแล้วว่าตัวคุณยี่ได้เลยตัวคุณยี่ได้ว่าแต่ว่าลูกว่าเจ็ดไล่จ้ารู้ก่อนเนาะคุณยี่ตั้งแค่ไหนหายอยู่แต่คุณยี่เป็นนายอยู่อลุงยี่สนานดูปัญญาเราไม่เสียเลยนะอลุงวัยรุ่นเนี่ยจะตียาแบบเช่นใดจ้าในงานยี่จะได้รับผิดบ่อนี่เลยด้วยและชิมาลูกเชียนรีเจงก้าแท้ใจเนี่ยป้าลาเบเม่เต็มพวยรีการ์โรตั้งไหนเนี่ยบ้าก้าลายาคุณยี่ตั้งตำยากูคุณยี่สาวยี่เป็นนี่ได้แบบเช่นใดเลยฉันนี่สะดงสีสีกะมันนี่กะสีเถอะตลีดากูจะคนนั้นเสียจ๋อสีเถอะตลาจาวสะดงสีเต็นด้วยตัวเราเพียงบูเจนลงเงี้ยจีเจย์ก็มันดีกะทุบเปลี่ยนท่าบาร์เลยก็มันดีไอ้ทุบเปลี่ยนใจยะยังกูเป่าสีมาเลยนายดีดูนัทเอาตรงอ่ะนัทเสียใจนายดีไฟนัทเอาตรงอ่ะกูเสียใจ HSD 500 ppm นัทเอาเช่าอ่ะงาเสียงาเจ HSD 50 ppm นัทเอาคนยาตรงเสียใจHSD 10 ppm 2930 แจที่ยามันนี่ก็ซีทะตะลีดาโก890จ้อมิ่นตะลาราเว้ဖြစ်ပါတယ်ရှင်နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့ညနာရင်အမရွတ်ပြုတ်လို့သည်ဆူရန်တိုင်းရင်းသားလူမျိုးစုတို့၏တလေတဖြည်းဖြည်းပြတ်ကွယ်လာဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဆူဒန်နိုင်ငံဟာဒါရီယာတိုင်းရင်းသားလူမျိုးစုတွေမှာမျက်နာကိုသားဖြင့်မွန်းပြီးအမရွတ်ပြုတ်လို့ရှိတဲ့ရှေးအောင်လေးထားတစ်ခုရှိခဲ့ပါတယ်ထိုလူမျိုးစုတဦးဖြစ်တဲ့အသက်80ရွယ်ခုလူမတ်ဆာဆိုတဲ့အမျိုးသမီးအိုကသူ့မျက်နာကိုဓာတ်ဖြင့်ချစ်ခံခဲ့ရတဲ့အချိန်ကိုကောင်းကောင်းကြီးမှတ်မိနေပါတယ်။ပါတစ်ဖက်စီမှာဓာတ်ချေရာ3ခုစီရှိနေပြီးအချိန်ကြာလာတာနဲ့အမျှအမယုကမေးမိန်လာပါတယ်။ကျမအသက်9နှစ်လောက်မှလူတွေကခေါ်သွားပြီးဓာတ်လေးတစ်ချောင်းနဲ့အမယုဖြစ်အောင်ပြုတ်လုခဲ့ကြပါတယ်။ဟာဟာလှပခံရတဲ့မျက်နာတင်ကြေသဖြစ်တာကြောင့်ရှိတဲ့ရှိထိုင်ကြောင်းပြောပြကြပါတယ်လို့မတ်ဆာက AFP သတင်းဌာနကိုပြောကြားခဲ့ပါတယ်ဒီလိုအမာယုပြုတ်လောက်တာဟာဆူဒန်မှာပြုတ်လောက်လေးရှိတဲ့ရှေးအောင်လေးထတစ်ခုဖြစ်ပြီးအဓိကအားဖြင့်လူမျိုးစုတွေကိုခွဲခြားတတ်မဲ့ရန်နဲ့ဆွဲဆောင်မှုတင်ကြေသအဖြစ်ယူဆကြပါတယ်ဆူဒန်ရှိလူဦးရေ30ရာခိုင်နှုန်းခန့်ရှိတဲ့လူနည်းစုအခွင့်အရေးအဖွဲ့ကအာဖရိကလူနည်းစုနဲ့တတ်ဆိုင်တယ်လို့ယူဆခဲ့ကြပြီးကြံတဲ့သူတွေကတော့ဆူဒန်အာရပ်များဖြင့်သတ်မှတ်ကြပါတယ်။အခုနောက်ပိုင်းမှာထိုအလေးထားဟာအတော်လေးပျောက်ကွယ်လာကရှေးအောင်အယူသိပြီးတန့်ရှင်းမှုမရှိဘူးလို့ရှုမြင်လာကြပါတယ်။မဆာဟာအချိန်အတော်ကြာတဲ့အထိသူ့အမယုနဲ့ပတ်သက်ပြီးလက်ခံဖို့ခက်ခဲနေခဲ့ပေမဲ့အခုတော့ထိုအလေးထားကတဖြည်းဖြည်းပပျောက်လာပါပြီ။သူ့ကလေးတွေအသက်အရွယ်ရတာနဲ့အချိန်မှလည်းထိုအလေးထားမျိုးမပြုတ်လို့ဘူးတားဆီးခဲ့ပါလေ။အသက်ကြီးသူတွေဒါဒီလိုအမှတ်သားတွေရှိပြီးငယ်ရွယ်သူတွေမှမရှိကြတော့ပါဘူး။ဂျာအိုင်လင်းလူမျိုးစုမှဖတ်မာအာမတ်ဟာလည်းထိုကဲသို့အမယုကြောင့်များရှိနေပါတယ်။တန်ရာတွေကရက်တတပတ်တွေကြားတဲ့အထိနာကျင်ရပါတယ်။တန်ရာတက်တာဖို့အတွက်တိုင်းရင်းစည်းများကိုတုံးဆွဲခဲ့ရပါတယ်လို့ပြောပြခဲ့ပါတယ်။ဆူဒန်နိုင်ငံမှာကျန်းမာရေးအခြေခံဝန်ဆောင်မှုများညံ့ဖျင်းလာကြောင်းကျေးလက်ဒေသတွေမှာပုံမှန်ကျန်းမာရေးဆောင်ရှောက်မှုရရှိဖို့ခက်ခဲနေကြတာကြပါပြီ။အမျိုးသားတွေရဲ့ပါပေါ်မှာလည်းအလျားအကြောင်းဒါမှမဟုတ်ထောင်လိုက်အကြောင်းအမယုတွေရှိပါတယ်။ဒါဟာရွေးချယ်လို့မရပါဘူး။ရှောင်လွှဲလို့မရတဲ့အလေးထားပါပဲ။
มาตาพิลเอาเดลูซี่ก็ขอตัวไปโยนเอซูอะไรเนน่าบอกมามาตาเล่าจะบาร์เรลูมาฮัสโยนเอมาแต่คนนั้นสันนันเดียวเอพาพีกามูฮัมกับจอบยาเคบาร์เรที่มาตาพิลเอาด้าจะดูโยซากะน้องส่งพี่ยาบาร์เมที่ลีทากะจูเจ้าไม่ชีเบที่ไก่น่าจินซีลาจ้าพาพี่เอาตัวบุญโยลิมบาร์เรลูจอบยาเคบาร์เรชินခုတင်ဆက်ပေးခဲ့တာကတော့ TV ရန်ကုန်တိုင်းရဲ့နေစဉ်သတင်းစီစဉ်တွေပဲဖြစ်ပါတယ်။ကြီးစုအားပေးကြတဲ့ပရိသတ်တွေကိုထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ကျွန်မကတော့နုညက်ပါ။